ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့တော့ပရိသတ်တွေကိုအရန်လာတဲ့မိမချော်လေးတယောက်နဲ့မိတ်ဆက်ပေးကြပါတယ်သူကတော့တခြားသူတော့မဟုတ်ပါဘူးပရိသတ်တွေရန်ကြိုက်ခဲ့ရတဲ့ဆွဲလန်းခဲ့ရတဲ့တခြင်းကောင်းများစွာကိုဖန်တီးတည်ဆုခဲ့တဲ့အားလုံးကကိုငှက်လို့ချစ်စနိုးခေါ်ကြတဲ့အဆိုတော်ထူအိမ်တင်ရဲ့တမိချော်လေးမိကွန်ထောပါပဲအင်ရတဘုံစတူဒီယိုကတမီလီမီကွန်ထော်ရဲ့အိန္ဒိယထီးလေးနဲ့အတူရှေ့ရှေ့တုန်းကမြန်မာမာလေးပုံစံရိုက်ကူးထားတဲ့ပုံရိပ်တွေကအရန်ကိုဆွဲဆောင်မှုရှိလာတယ်လို့ပရိသတ်တွေကလည်းကိုငှက်ကိုပြန်ပြီးလွှမ်းစွတ်သွားစေခဲ့ပါတယ်ကဲကူပရိသတ်တွေအတွက်ကိုငှက်လွှမ်းပြေးချစ်စရာမင်းမချော်လေးမီကွန်ထော်ရဲ့ပုံတွေကိုတင်ဆက်ပေးခြင်းပါတယ်ဗျာအားလုံးကိုကျေးဇူးများတင်ပါတယ်ဗျာ